ไอ้หลูมัตเตยะပြီးတော့ခိုင်းကိုင်းနေတာတော်တော်ကြာနေပြီသူပါဖြစ်နေတဲ့ထင်လဲကျွန်တော်တွေ့ကြုံမှာပြောရရင်တော့သူဆေးဆွဲနေရပေါ့ပြီးတော့ဆေးလဲကြောင်နေတာဘန်ကူးဗားမြို့မှာဒေါင်းတောင်ဘက်ကိုသွားပြီဆိုရင်ဒီလိုဆေးဆွဲနေရသူတွေကိုတွေ့ရတယ်မယ်သူတို့ကြည့်လိုက်ရင်တရင်တရားနေပြီးရင်အခုလိုခါးကြီးတွေကိုင်းနေတာတို့ခန္ဓာကိုယ်ကုတ်နေတာတို့မျက်လုံးတွေမေးပြီးတော့အိတ်ချင်တွေရုပ်တွ
ူကစခန်းချပြီးနေကြတာပေါ့နော်တန်လေးတွေထိုးပြီးတော့နေကြတယ်ဒီကနေဒါနိုင်ငံမှာကတော့ဈေးချတယ်ဈေးသုံးတယ်ဆိုတာပေါ်တင်ပဲလုပ်နေကြတာပေါ့နော်တခြားနိုင်ငံတွေမှာတော့ဒီဈေးချတာဈေးဆွဲတာဆိုတာဒါနောက်ွယ်မှာခိုးလုပ်ကြတာဆိုတော့ဒါမျိုးလူတွေကိုအပြင်မှာတိတ်မတွေ့ရဘူးပေါ့ရဲကားတွေအမ်ဘူလန့်ကားတွေဆိုလည်းဒီနားမှာခဏခဏတွေ့ရတတ်တယ်ဈေးချပြီးတော့ overdose ဖြစ်သွားပြီဆိုရင်ဒါအမ်ဘူလန့်ကားတွေကလာပြီးတော့တည်သွားတာပေါ့နော်ပြီးခဲ့တဲ့2022ခုနှစ်မှာကျွန်တော်နေတဲ့ British Columbia ပြည်နယ်မှာ overdose ဖြစ်ပြီးတော့တရက်သူ2,292ယောက်ရှိတယ်ပေါ့ရက်နဲ့တွက်မယ်ဆိုရင်တော့ဒါတရက်ကိုပြည့်မြတ်6ယောက်လောက် overdose ဖြစ်ပြီးသေတယ်ပေါ့ပြီးခဲ့တဲ့2021ခုနှစ်နဲ့ရှင်တော့ဒီ case ကနည်းနည်းလေးလျော့သွားတယ်ပေါ့2021မှာတော့သူကတရက်သူအများဆုံးပေါ့နော်ကျွန်တော်ဒူနာပြူ program မတက်ခင်က healthcare assistant program တက်ခဲ့တယ်ပေါ့နော်အဲ့ဒီတုန်းကလည်း program နဲ့အကြောင်းသားတယောက်ကြောင်းမလာဘူးပေါ့ကြောင်းမလာတော့အဲ့ဒါကြောင်းကစုံစမ်းကြည့်လိုက်တော့သူကအိမ်မှာ overdose ဖြစ်ပြီးတော့သေနေတာပေါ့နော်အဲ့လိုသတင်းတွေကြားထားပြီးတော့ပြီးခဲ့တဲ့နှစ်ကဒီပြည်နယ်မှာလူ1000ကျော် overdose ဖြစ်ပြီးသေတယ်ဆိုတာဒါထူးဆန်းတော့မဟုတ်တော့ဘူးပေါ့နော်အဲ့လို overdose case တွေများလာတော့ဒါအစိုးရကတခုတော့လောက်ရမှာပေါ့နော်အဲ့တော့ကျွန်တော်လက်တွေ့ဆင်းနေနေရကလည်းအဲ့လိုဆေးသုံးတဲ့သူတွေကိုအကူအညီထောက်ပံ့နေပေးတဲ့နေရာပေါ့ဘလို့အကူအညီထောက်ပံ့နေပေးလဲဆိုတာကိုယ်တွေလုံးဝထင်မထားလောက်တဲ့အရာတွေပေါ့နော်ကျွန်တော်ဒူနာပြု program တက်တော့လက်တွေ့လေးကဆင်းရတယ်အဲ့ဒီလေးခုတည်းကတခုကဒီလိုဆေးဆွဲနေတဲ့သူတွေကို support လုပ်ပေးတဲ့ rehab လို့နေရာမျိုးပေါ့အဲ့နေရာမှာဒီလိုဆေးဆွဲနေတဲ့သူတွေကိုဘယ်လို support ပေးလဲဆိုတာကျွန်တော်ပြောပြပေးမယ်ပထမဆုံးအနေနဲ့ housing အကြောင်းကိုလည်းပြောပြမယ်အမှန်တိုင်းပြောရရင်တော့ housing နဲ့ပတ်သက်ပြီးတော့ဘယ်လို support တွေပေးလဲဆိုတာကျွန်တော်သိတော့မသိခဲ့ဘူးကျွန်တော်ဒီစတော့ပြောရမယ်ဆိုရင်တော့ဒီကနေဒါမှာ HIV positive ရှိတဲ့သူတို့ဆေးချတဲ့သူတို့လမ်းဘေးမှာအင်ဂျီယာမဲ့ဖြစ်တဲ့သူတွေကိုသူတို့က housing နေပေးတယ်ပေါ့နော်အမြဲတမ်းပေးရလားယာယီပေးရလားတော့ကျွန်တော်သိနားမလဲဘူးဒါပေမဲ့သူတို့တွေအတွက် housing တွေပေးတာတွေရောရှိတယ်အလကားနီးနီးလောက်ပဲရှိတဲ့အိမ်လာကားနဲ့သူတို့နေခွင့်ရှိတာပေါ့နော်တကယ်လို့အမှနေပြီးတော့သူတို့အလုပ်တွေလုပ်ပြီးတော့ဝင်ငွေတွေရှိလာပြီဆိုရင်ဒါသူတို့ရဲ့ယာတဲ့ဝင်ငွေလိုက်30ရာခိုင်နှုန်းလားမသိဘူးဖြတ်တယ်ပေါ့နော်အဲ့တော့ကိုကဝင်ငွေတစ်ပြေးနဲ့များလာပြီဆိုရင်ဒီလို housing တွေမှာနေရတာမတန်ဘူးဆိုရင်သူတို့ကသူတို့ပြောင်းသွားကြတာပေါ့နောက်တစ်ခုကဘလောက်ထိအောင်လုပ်ပေးလဲဆိုတော့သူတို့တွေကိုထားတဲ့အင်ညာမှာပေါ့နော်ဒီတိုင်းမဲ့သူတို့ကလမ်းဘေးမှာနေရတူဆိုတော့ဒီလိုအိမ်ဒီမှာနေလာပြီးတော့လေသူတို့တွေကဖြစ်သလိုနေတာပေါ့နော်အဲ့ကြပစ္စည်းတွေရှောက်ဖွာတယ်ပစ္စည်းတွေဖျက်ဆီးတယ်ပြီးတော့အရန်ညက်ပတ်တဲ့အခန်းတွေလည်းရှိတာပေါ့နော်သူတို့အခန်းတော်တော်အခြေအနေဆိုလို့သူတို့အနေနဲ့ကိုယ်တိုင်လှုပ်လို့မနိုင်တော့ဘူးဆိုရင်ဒါသူတို့ကအကူအညီတောင်းလို့ရတယ်ကျွန်တော်အဲ့မှာလက်တွေ့အစင်းတော့ဆိုရင်အခန်းတစ်ခန်းကပိုဟတ်တွေအရန်များလို့ပေါ့နော်ကျွန်တော်တို့သွားပြီးတော့ဆေးဖြန့်ပေးရတယ်ပိုဟတ်တွေကိုနောက်တစ်ခုကြပါလဲဆိုတော့အခန်းထဲမှာသူတို့ကအစာတောက်တွေစုထားတယ်အဲ့စားတော့တွေကပုတ်တိုးပြီးတော့ရေခဲတက်တာကြီးကလည်းမိုးတွေတက်နေတာပေါ့နော်နောက်ပြီးတော့သူ့အခန်းထဲမှာအမိုက်တွေနဲ့ပွားစီတက်နေတာပေါ့နော်အဲ့ဒါသူကိုယ်တိုင်မရှင်းနိုင်တော့လို့အကူအညီတောင်းလို့ကျွန်တော်တို့ကသူ့အခန်းထဲကိုသွားပြီးတော့ပစ္စည်းတွေမလိုတာတွေလွန့်ပစ်တယ်ပြီးတော့ရှိတဲ့ပစ္စည်းတွေကိုစနစ်တကျပြန်စီပေးရတယ်ပေါ့အဲ့ဒါအဲ့လိုအခန်းတွေကိုသွားပြီးတော့မရှင်းခင်ပေါ့နော်ကျွန်တော်တို့ပြောပြပေးတာပေါ့နော်ကိုမမြင်ရတဲ့အရာတွေကိုဘယ်တော့မှလက်နဲ့သွားမနိုင်နဲ့ပေါ့ဥပမာအမိုက်တောင်းတွေပြစ်တဲ့အခါမှာပေါ့နော်အမိုက်တွေကိုသွားပြီးတော့လက်နဲ့မဖိနဲ့ပေါ့နောက်ပြီးတော့ပစ္စည်းတွေမားတဲ့အခါမှာလက်ကိုသတိထားပေါ့နော်ကိုလက်ကတခုအောက်ထဲကိုထိုးထည့်ပြီးဆိုရင်ဒါမမြင်ရတဲ့နေရာဆိုရင်ထိုးမထည့်နဲ့ပေါ့နော်ဘာလို့လဲဆိုတော့သူတို့တွေကဆေးတွေခဏခဏထိုးပြီးတော့ဆေးထွက်တွေကိုနေရာတိုင်းမှာလွန့်ပစ်ကြတာပေါ့နော်အဲကြောင့်သူတို့ဆေးထွက်တွေနဲ့ကိုထိုးမိနိုင်တာပေါ့နော်အဲကြောင့်မလို့သူတို့ကိုသွားပြီးတော့အကူအညီပေးတဲ့အချိန်မှာသတိထားပြီးတော့ဂိုင်းတွေရတာပေါ့အဲ့ဒါလည်းအတွေ့အကြုံတစ်ခုပဲပေါ့နော်နံပါတ်2အနေနဲ့ကသူတို့အတွက်အစာတောက်တွေပေါ့အဲ့လိုလူတွေနေတဲ့ shelter မှာတို့သူတို့နေတဲ့အိမ်ယာတွေမှာဆိုရင်ကျွန်တော်တို့ကအစာတောက်တွေကိုတစ်ပတ်တစ်ခါသွားပြီးတော့ဝေရတယ်ပေါ့အဲ့မှာဆိုရင်အစာတောက်တွေကမျိုးစုံပေါ့နော်ဟင်းသီးဟင်းရွက်တွေပါမယ်တန်ဘူးနဲ့လုပ်ထားတဲ့ ready made အစာတောက်တွေပါမယ်ခေါက်ဆွဲတွေပါမယ်နောက်မုန့်တွေလည်းပါတာပေါ့အဲ့မှာကျွန်တော်သတိထားမိတာကဒီလို grocery ရဲ့အပြင်ကိုဟိုလိုချက်ပြီးသားပူပူနွေ့နွေ့အစာတောက်တွေလည်းသူတို့ကကျွေးတဲ့အစီအစဉ်တွေလည်းရှိတယ်နောက်ပြီးတော့ဘလို့ဟာမျိုးလည်းရှိသေးလဲဆိုတော့ဒီလိုလာယူရမှာမအားတဲ့သူတွေမလာခြင်းတဲ့သူတွေတချို့ကလည်းရှက်လို့ပဲဖြစ်ဖြစ်တချို့ကလည်းတွားလာတာအခက်ခဲလို့ပဲဖြစ်ဖြစ်ပေါ့နော်မလာနိုင်ဘူးဆိုရင်သူတို့နေတဲ့အခန်းထိကျွန်တော်တို့ကတွားပို့ပေးတဲ့ဟာလည်းရှိတယ်ဒီအစားတောက်တွေဆိုရင်ဘယ်လောက်ထိများသလဲဆိုတော့တချို့အစားတောက်တွေပေါ့နော်အသီးရွက်တွေတို့ပန်းသီးတို့ငပြောသီးတို့ဆိုရင်ပိုလွန်းလွန်းအောင်ကျွန်တော်တို့လွန့်ပြရတယ်ပေါ့အဲ့မှာသူတို့တွေပစ္စည်းလာယူပြီးဆိုရင်ကျွန်တော်တို့ကလည်းလုံးဝအထူး
ထူးဆန်းကြီးကြည့်နေတာမျိုးမရှိဘူးပေါ့နော်ဟိုလို judge လုပ်တာတွေလည်းမရှိဘူးပေါ့နော်လာရင်အကုန်လုံးကဝဲခံပဲပေါ့သူတို့တွေကိုတွေးလို့မျက်နှာငယ်တာတွေရှက်တာတွေကြောက်တာတွေမရှိအောင်ကိုကလည်းလုံးဝဖော်ဖော်ယွေယွေနဲ့သူတို့နဲ့စကားပြောပြရတာပေါ့နော်အစားတောက်တွေပြီးတော့နောက်ထပ်ဘာ service တွေရှိသေးလဲဆိုတော့အခုမြင်နေရတဲ့ပုံးတွေသူတို့နေရဲ့အိမ်ယာတွေမှာဒီလိုပုံးတွေထားထားပေးထားတယ်အဲ့ပုံးတွေထဲမှာဘာတွေရှိလဲဆိုတာကျွန်တော်ရှင်းပြပေးမယ်ဒီအပေါ်ဆုံးပုံးက hand reduction supply ဒုတိယတစ်ခုက emergency knowledge song အောက်ဆုံးတစ်ခုက safe set pack ပေါ့နော်ဒီ hand reduction supply ထဲမှာဗာပစ္စည်းတွေထည့်ထားလဲဆိုတော့သူတို့ဆေးရှူတဲ့အခါမှာဆေးထိုးတဲ့အခါမှာဆေးချတဲ့အခါမှာပေါ့နော်နီးမှန်လမ်းမှန်နဲ့ဆေးရှူလို့ရအောင်ဆေးချလို့ရအောင်ဆေးထိုးလို့ရအောင်နီးလမ်းတွေရေးထားတယ်ပြီးတော့ဆေးချတဲ့အခါမှာဆေးရှူတဲ့အခါမှာလိုအပ်တဲ့ပစ္စည်းတွေကိုအပြည့်စုံအိတ်လေးတွေနဲ့ထည့်ပေးထားတယ်ပေါ့နော်ပြီးရင်အဲ့သူတို့ဆေးထိုးပြီးတဲ့ဆေးထိုးအပ်တွေကိုပစ်ဖို့အတွက်အမိုက်ပုံးသေးလေးတွေလည်းထည့်ပေးထားတယ်ဒုတိယပုံထဲမှာပါရှိလဲဆိုတော့ emergency knowledge song ပေါ့နော်အဲ့ဒါဘာလို့တက်ထားလဲဆိုတော့ဥပမာဆေးချလို့အဲ့ဒီ overdose ဖြစ်တဲ့သူတွေကိုအသက်ကယ်လို့ရတဲ့ဖြေဆေးပေါ့အဲ့ဒါတွေလည်းပုံထဲမှာနှစ်ခုသုံးခုကအများကြီးရှိရတယ်ပေါ့နော်ကုန်တော့မယ်ဆိုရင်ကျွန်တော်တို့ကဒီထဲမှာလာလာဖြေပေးရတာပေါ့အောက်ဆုံးကပုံထဲမှာတော့ကုန်တုံးတွေရှိတာပေါ့နော်ကုန်တုံးတွေဆိုတော့ကျွန်တော်တို့က expiry date တွေကြည့်ရတယ်ပေါ့နော်ဒိတ်ကုန်တော့မှလာပေါ့နော်ဒိတ်ကုန်ပြီဆိုရင်ကျွန်တော်တို့ကလွန်ပစ်ပြီးတော့အစ်တွေပြန်ထည့်ပေးရတာအဲ့မှာဆိုရင်မသုံးတတ်တဲ့သူတွေလည်းသုံးတတ်အောင်လို့ how to use a condom ဆိုပြီးတော့သုံးနည်းတွေပြောပြတဲ့စာရွက်တွေလည်းထည့်ပေးထားတယ်အဲ့ကျွန်တော်ကမေးကြည့်တာပေါ့နော်ဒါမျိုးပုံးနေတဲ့ပစ္စည်းတွေကိုထည့်ထားတယ်ပေါ့နော်တချို့လူတွေအများကြီးလာပြီးတော့ယူသွားကြရင်ဘယ်လိုလုပ်မလဲပေါ့အဲ့ဒါသူတို့ကပြောပြတာပေါ့အဲ့ဒါတော့မတတ်နိုင်ဘူးပေါ့နော်ဒါပေမဲ့တချို့ကျတော့ဒါတွေကိုထုတ်ပေးတဲ့နေရာတွေမှာရုံးနေမှာလာပြီးတော့ယူရမှာရှက်တာတွေရှိတယ်ပေါ့နော်အဲ့လိုကျတော့အဲ့လိုမလာဘဲနဲ့နေရင်သူတို့ရှိတဲ့ဟာနဲ့ပဲရှောက်လုတဲ့ဆိုရင်ဒါအန္တရာယ်ပိုများတာပေါ့နော်အဲ့တော့ဒီလိုမျိုးပုံးနဲ့ထည့်ထားတော့သူတို့ကြိုက်တဲ့ချိန်မှာလာယူလို့ရတာပေါ့သူတို့ကအဲ့လိုတွေအတွက်ပါစဉ်းစားပြီးတော့ဒါမျိုးပုံးတွေကိုနေရာအနှံ့မှာချပေးထားတယ်ဒီနေရာကိုလက်တွေ့မစင်ခင်ကကျွန်တော်တို့အကြောင်းမှာသင်ပေးထားတယ်ပေါ့နော်အဲ့ဒီဆေးဆွဲနေတဲ့သူတွေအိမ်ကြီးရမဲ့ဖြစ်နေတဲ့သူတွေကို see them at where they are သူတို့ပြောချင်တာကသူတို့တွေကိုသူတို့ရောက်နေတဲ့နေရာမှာကိုပဲမြင်စေချင်တယ်ပေါ့နော်သူတို့ရောက်နေတဲ့နေရာမှာပဲသူတို့လိုနေတဲ့အကူအညီတွေအခက်အခဲတွေကိုကိုကဖြေရှင်းပေးပေါ့နော်သူတို့ကိုသွားပြီးတော့အပြစ်တင်တာတွေလက်ညှိုးထိုးတာတွေမလုပ်ဘူးပေါ့နော်သူတို့ဖြစ်နေတဲ့လက်ရှိဘဝမှာပဲသူတို့ရဲ့လိုအပ်တဲ့အခက်အခဲတွေကိုကိုအတတ်နိုင်ဆုံးကူညီရမယ်ပေါ့သူတို့ဘာလို့အဲ့လိုပြောလဲဆိုတာကျွန်တော်လည်းသဘောပေါက်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့အာရှဘက်မှာပေါ့နော်အဲ့လိုဆေးဆွဲနေရတဲ့သူတွေအင်ဂျီရမဲ့ဖြစ်နေရတဲ့သူတွေဆိုရင်လူတွေကအပြစ်တင်ကြရတယ်ပေါ့နော်။ဟာဒီကောင်အလုံးမလုံးချင်လို့ဒီကောင်အသုံးမချလို့ချောင်းခိုချင်လို့ရေသားခိုချင်လို့လမ်းပေးမှနေတာဆေးချနေတာဆေးရှူနေတာဖိုးသမားဆေးသမားဆိုပြီးတော့လက်ညှိုးထိုးကြတာပေါ့။တကယ်သူတို့ကိုဂူညီလားထောက်ပံ့မှုတွေပေးလားဆိုတော့ဘာမှမပေးဘူးပေါ့နော်။အဲ့လိုလုပ်တာကအဲ့လိုလူတွေအတွက်ပို့ပြီးတော့နစ်နာစေတယ်ပေါ့နော်။သူတို့တွေကိုပို့ပြီးတော့ဒုက္ခရောက်စေတယ်ပေါ့နော်ဒါဒီနိုင်ငံကသူတို့တွေးခေါ်တဲ့ပုံစံကိုကျွန်တော်ပြောပြတာပါကောင်းတယ်မကောင်းဘူးဆိုတာတော့ဒါ very debate ပဲပေါ့နော်ဒါငင်းခုံလို့ရတာပေါ့ဒါပေမဲ့ကျွန်တော်ထင်ရတော့ဒါသူတို့ရဲ့လုပ်နေတဲ့နီလန်ကသေချာနားမလဲတော့ကြီးလိုက်ရင်ဒါဈေးသမားတွေကိုပို့ပြီးတော့ဈေးချလို့အဆင်ပြေအောင်လွယ်ကူအောင်လုပ်ပေးနေတဲ့ပုံစံမျိုးပေါက်တာပေါ့နော်သူတို့ရဲ့ mission ကတော့ဈေးချနေတဲ့သူဈေးဆွဲနေတဲ့သူတွေကိုဒါပြစ်မထားဘူးပေါ့နော်ပြီးတော့သူတို့တွေကိုလူတန်းစားတစ်ခုအနေနဲ့သူတို့ခွဲမထားဘူးပေါ့အကုန်လုံးတူတူပဲလို့ဖြစ်အောင်ဆက်ဆံတယ်သူတို့တွေကိုလိုအပ်တဲ့အကူအညီတွေပေးတယ်ဥပမာဆိုရင်ကျွန်တော်တို့ကဆေးထိုးတာဆေးချတာဆိုရင်ကျွန်တော်တို့ကဒါမကောင်းဘူးလို့ blame တယ်ဒါဆိုရင်သူတို့ကခိုးချောင်ခိုးဝဲနဲ့ရှိတဲ့ပစ္စည်းတွေနဲ့ရှောက်ပြီးတော့လုပ်ကြမှာပေါ့နော်အခုကျတော့ဒီလိုမျိုး service တွေ support တွေရှိတော့ judgment လောက်တာမခံရပဲနဲ့ဒီမှာလာပြီးတော့အကူအညီတွေလာတောင်းလို့ရတယ်ဒီမှာလူတွေကလည်းအားလုံး welcome ဖြစ်တာပေါ့ဒီလိုတွေလုံးမပေးဘူးဆိုရင်သူတို့မှာဆေးထိုးစရာဆေးထိုးအပ်မရှိဘူးဆိုရင်ဒါတယောက်နဲ့တယောက်ဆေးထိုးအပ်တွေရှယ်ပြီးတော့သုံးကြမှာပေါ့အဲ့ဒီခါမှာကျတော့ယောဂပိုးတွေကတဖြည်းဖြည်းပို့ပြီးတော့ပြန်ကုန်တာပေါ့နော်ဒါမျိုးတွေလုတ်ပေးလိုက်တော့ဆေးထိုးအပ်တွေလိုသလောက်ထုတ်ပေးတော့ဒါကိုယ့်ဘက်ကိုဆေးတစ်ခါထိုးပြီးရင်လွန်ပစ်လိုက်ပေါ့နော်နောက်ထပ်ဆေးတစ်ခါထိုးခြင်းနောက်ထပ်ဆေးထိုးအပ်အသစ်နဲ့သုံးလို့ရတာပေါ့အဲ့တော့ဆေးထိုးအပ်တွေရှယ်ပြီးတော့သုံးတာလည်းမရှိတော့ဘူးဆေးရှူတဲ့ပစ္စည်းတွေလည်းရှယ်ပြီးတော့ရှူတာလည်းမရှိတော့ဘူးကိုယ့်ပစ္စည်းနဲ့ကိုယ်လုပ်လို့ရသွားတာပေါ့နော်နောက်ဒီလိုဖြည့်ဆေးတွေကိုလည်းဒီလိုအလွယ်တကူပေးထားတဲ့အတွက်ဒါတကယ်လို့ overdose ဖြစ်ခဲ့ရင်အလွယ်တကူအသက်ကယ်နိုင်တာပေါ့သူတို့ပြောပြတာကတော့ဒီလို support တွေပေးခြင်းအပြင်ယောဂဘိုးပြန်တဲ့နှုန်းနဲ့ overdose ဖြစ်ပြီးတော့ပေးတဲ့နှုန်းကတီးတတာလျှော့ချသွားတယ်လို့သူတို့ကပြောပြတာပေါ့အဲ့ဒီမှာကျွန်တော်တို့လက်တွေ့အစဉ်တော့ကျွန်တော်တို့အားပြီဆိုရင်ပေါ့နော်ဒီလိုပစ္စည်းတွေကိုသူ့အရေးအတွက်နဲ့သူအိတ်ကလေးနဲ့ထည့်ပြီးတော့ထုတ်ပို့ရတာပေါ့နော်အဲ့တော့သူတို့တွေလိုအပ်တဲ့အခါကျတော့အစဉ်သင့်ပေးလို့ရတာပေါ့သူတို့နေတဲ့အိမ်ယာတွေကပုံးနေတယ်မှာလဲကျွန်တော်တို့ကလိုအပ်တာရှိရင်သွားဖြည့်ပေးတယ်ဒါမှမဟုတ်တချို့တွေကျတော့လမ်းကြိုလမ်းကြားတွေအထိလိုက်ဝေတဲ့အဖွဲတွေရှိတာပေါ့နော်သူတို့တွေကလည်းတစ်ခါနေဆိုရင်ပစ္စည်းတွေလာလာပြီးတော့ယူတယ်ဒါထုတ်ပြီးသွားတဲ့ပစ္စည်းတွေပေါ့ဒါမျိုးပုံးရင်းနဲ့ထည့်ထားပြီးတော့သူတို့လိုအပ်တဲ့အခါမှာပုံးလိုက်ကြီးလာလာမှသွားတာပေါ့ဟုတ်ကဲ့ဒါဆိုရင်ကျွန်တော်စိတ်ဝင်စားလို့ကောင်းမယ်ထင်တယ်ခေါနာကပုံထဲမှာထည့်ထားတဲ့ hand reduction supply တွေနဲ့ emergency knowledge song ဆိုတာဘာတွေလဲဆိုတာကျွန်တော်သေချာရှင်းပြပေးမယ်ဒီပစ္စည်းတွေကကျွန်တော်လက်တွေ့ဆင်းတဲ့နေရာနေပြီးတော့အမှတ်တရဖြေအောင်ယူလာခဲ့တာကိုယ်တိုင်သုံးဖို့တော့မဟုတ်ဘူးပေါ့
ဒီမှာဆိုရင်ဘာလဲဆိုရင် safer smoking ပေါ့เนาะဒါဆေးရှူတဲ့အခါမှာဘယ်လိုချက်ရလဲဆေးဘယ်လိုရှူရလဲဆိုတာပြောပြထားတာပေါ့เนาะကျွန်တော်အသေးစိတ်တော့မပြတော့ဘူးတော့じゃမကောင်းတာကိုပြောပြရတဲ့အဖြစ်မှာဆိုလို့လေဒီမှာ instruction တွေပါတယ်ပေါ့เนาะဘယ်လိုဒါဆိုရင်safe crack smoking ပေါ့เนาะ crack ဆိုတာဘာလဲတော့ကျွန်တော်သိချာမသိဘူးတော်လဲဆေးတော့ဆေးပဲပေါ့เนาะနောက်ပြီးတော့ဒီမှာကျတော့ safer crystal smoking crystal ဘယ်လိုရှူလာလဲပေါ့เนาะပြီးတော့ဒီမှာကျရင် crack ကိုဘယ်လိုရှူရလဲပေါ့เนาะအစင်းစင်းသူကပြပေးထားတယ်အဲ့မှာပြထားတဲ့ပစ္စည်းတွေလည်းဒီမှာအကုန်ဒီကလေးနဲ့ပါတယ်ပေါ့เนาะဆိုတော့ဒီပိုက်ကလေးနဲ့ဆေးရှူပဲထင်ပါတယ်ဒီပိုက်ပေါ့เนาะဒါကတော့ crystal ဆိုတဲ့ဆေးကိုချက်ပြီးတော့ရှူရဲဟာပေါ့เนาะအောက်ကနေမိချစ်ချစ်ပြီးတော့ဒီထဲမှာဆေးထည့်ပြီးတော့ဒီမှာဆေးဒီထဲမှာဆေးချက်တယ်ပေါ့เนาะပြီးရင်ဒီကနေပြီးတော့ရှူတာပေါ့အဲနောက်ဘာတွေပါလဲဆိုတော့ဒါလေးကအဲခုနပိုက်တည်တယ်ဘောနော်ထိုးထဲတဲ့ဒုတ်တွေထင်ပါတယ်ဒီလိုပိုက်တည်တယ်ထိုးထဲတာထင်ပါတယ်ပြီးတော့ဘာပါသေးလဲဆိုတော့ဒီဟာဘောနော်ချိရတာဆေးရှူတဲ့နေရာမှာအမုံနေဘောနော်ဆေးကအမုံနေဆိုတော့အမုံနေမရှူမရအောင်ခံတဲ့စကားတွေထင်ပါတယ်ကျွန်တော်ရေစစ်တယ်လို့ဘောနော်ဒါအဲ့လိုစကားတွေဘောနော်အဲ့လိုမျိုးတွေအများကြီးပါတယ်ဒါကြတော့ plastic ပိုင်းမဟုတ်ဘူးဒါကြဖန်နေဘောနော်ခုနဟာဒါလေးကတော့ plastic တွေကွေးလို့ရတယ်ဒါကတော့ကွေးလို့မရအောင်ဖန်ချောင်းပေါ့ဖန်ချောင်းလည်းနှချောင်းပါတယ်ဒါတွေကတော့ alcohol white ပေါ့เนาะအရက်ပြန်ပေါ့သူဆေးချရတဲ့သူတွေတော်တော်များဘယ်လိုပြောမလဲဆိုရင်လမ်းဘေးကလူတွေများတော့လေသူတို့တွေကဘယ်လိုပြောမလဲယောဂဘိုးတွေဝင်နိုင်တာပေါ့เนาะအဲ့ကြသူတို့တွေအနာတွေကွဲတာရှာတာတွေအဲ့ဒါတွေကိုဒါရက်ပြန်နဲ့တုတ်လို့ရတာပေါ့เนาะဒါဆိုရင် silver smoking ကိုပြပေးသွားတယ်ဒီစာရွက်ထဲမှာသူကဆေးဘလိုချက်တယ်လဲဘလိုရှူတာလဲအကုန်ရေးထားတယ်ပေါ့နော်ပြီးရင်အိတ်ဆေးရဲ့ side effect တွေပေါ့နော်အိတ်ဆေးတောက်ပြီးရင်ဘာတွေဖြစ်မလဲပေါ့နော်အိတ်ဆေးတောက်ပြီးရင်ဘာတွေလုံးတင်လဲပေါ့နော်ဥပမာဆိုရင်လက္ခဏာတွေပြလာပြီဆိုရင်ဆေးရုံတွေသွားဖို့ပေါ့နော် 911 တွေဖုန်းခေါ်ဖို့သွား instruction တွေရေးထားတယ်သူတို့ရဲ့ရည်ရွယ်ချက်ကဘာလဲဆိုတော့ဆေးချတဲ့အခါမှာနီးမှန်လမ်းမှန်နဲ့မချလို့ပေါ့နော်ရှောက်ပြီးတော့လုံရင်ဆိုးကျိုးဖြစ်မယ်ပေါ့နော်အဲကြောင့်မလို့သူတို့ကနီးမှန်လမ်းမှန်နဲ့ဆေးချလို့ရအောင်ဒီလို safer smoking ဆိုတဲ့ဟာတွေလိုက်ဝေတာပေါ့နော်နောက်ဒါကတော့ကွန်ဒုံးပေါ့နော်ကွန်ဒုံးကတော့အထူးဆန်းမဟုတ်ပါဘူးဒါလူတိုင်းမြင်မှုမှာပါကွန်ဒုံးနှစ်ခုပါတယ်နောက်တစ်ခုက safer injection ပေါ့ဆေးထိုးတဲ့အခါမှာဒါဆေးဖြစ်အောင်ဘယ်လိုထိုးမလဲပေါ့နော်ပြီးတော့အဲ့ဒီထိုးမဲ့ဆေးတွေကိုလည်းဘယ်လိုချက်ရလဲဆိုတာချက်နီးတွေရောဒီမှာရေးပြထားတယ်ပေါ့နော်ဒီမှာဘယ်လိုခွက်ထဲကိုထည့်ပြီးတော့ဘယ်လိုထိုးရမလဲပြီးတော့ဘယ်ခန္ဓာကိုယ်ရဲ့ဘယ်နေရာတွေမှာထိုးရမလဲပေါ့နော်ပြီးတော့ဆေးထိုးမဲ့သွေးကြောကိုဘယ်လိုရှာရလဲပေါ့နော်အဲ့ဒါလည်းအကုန်ပါတယ်ပြီးတော့ဒီမှာဆိုရင်ထိုးလို့ရတဲ့ဆေးအမျိုးအစားပါတာပေါ့နော် heroin ပါမယ်နောက် crack ပါမယ်ပေါ့နော်ဒီမှာဆိုရင် heroin overdose ဖြစ်ခရင်ဘယ်လိုပုံစံမျိုးလဲပေါ့နော်ဒီမှာဆိုရင် crack overdose ဖြစ်ခရင်ဘယ်လိုပုံစံမျိုးလဲပေါ့ပြီးရင် overdose ဖြစ်ခရင်ဘယ်လိုလုပ်မလဲပေါ့နော်ဘယ်ဖုန်းနံပါတ်တွေခေါ်မလဲဒါအကုန်လုံးဒီမှာရေးထားတယ်ပေါ့ဒီထဲမှာဘာတွေပါလဲဆိုတော့ကျွန်တော်ဖွင့်ပြအောင်မယ်ဒါအရက်ပြန်နေအများကြီးပါတယ်ပေါ့နော်ဒါဆေးထိုးတော့မယ်ဆိုရင်ဒါဆေးထိုးမဲ့နေရာကိုဒါအရက်ပြန်နဲ့တုတ်ပေးရတာပေါ့နော်အဲ့မှာယောဂပုံမဝင်အောင်ပေါ့ဒါကတော့ဆေးချက်တဲ့ခွက်ကလေးပေါ့နော်ဒီတဲ့ကိုသူကဆေးပြားထည့်မယ်ပြီးတော့ဒီ dead water ပေါ့နော်ညီမလူခေါ်မယ်ဆိုရင်မိုးရေလို့ခေါ်မလားမသိဘူးအဲ့ဒါထည့်ပြီးတော့ဆေးချက်မှာပေါ့အဲ့နဲ့ဆေးချက်ပြီးတော့ဆေးထိုးရက်နဲ့ဆုပ်ပြီးတော့ဒါခနာကိုယ်ထဲကိုထိုးမှာပေါ့နော်ဒါကတော့သူကဆေးထိုးတဲ့အခါမှာပေါ့နော်သွေးကြောရှာလို့ရအောင်လားမသိဘူးဒါဆေးထိုးမဲ့နေရာရဲ့အပေါ်မှာသူကအဲ့လိုဒီလိုခြီးပြီးတော့ပေါ့နော်ဒီမှာဆေးထိုးတာပေါ့နော်အဲ့ဆေးထိုးတဲ့ဒါ rubber ပေါ့နော်သေးကွင်းလို့ဟာမျိုးပေါ့ဒါကတော့ဆေးထိုးရက်တွေပေါ့ဆေးထိုးရက်လည်းလေးချောင်းပါတာပေါ့နော်ကျွန်တော်အဲ့ဒီမှာလက်တွေ့ဆင်းတော့ဒီလိုအထုပ်တွေကိုအများကြီးယူသွားပြီးတော့အဲ့ဆေးချတဲ့သူကိုလိုက်ဝေရတာပေါ့နော်ခင်ဗျားတို့ဒီမှာရှိသေးလားပေါ့နော်မရှိဘူးဆိုရင်ဒီမှာယူလို့ရတယ်ပေါ့နော်ချိုးရည်လည်းယူတယ်ချိုးရည်လည်းရှိသေးတယ်မယူသေးဘူးပေါ့နော်ချိုးရည်လည်းသူတို့ငွေချင်းတွေအတွက်အပိုယူထားတာရှိတယ်နောက်ထပ်ဘာပြမလဲဆိုတော့ဒီ knowledge song ဆိုတဲ့ဘူးလေးကိုပြမယ်ဒီဘူးကကျွန်တော်တို့ဒီကနေဒါကဆေးဆိုင်နေပေါ့နော် pharmacy store တွေမှာကိုကအသက်16နှစ်ပြည့်ရင်လားမသိဘူးဒါသွားပြီးတော့တခုတောင်းလို့ရတယ်ပေါ့နော်ဒါကဘာလဲဆိုတော့ဒီဆေး overdose ဖြစ်တဲ့သူတွေကိုဒါထိုးတဲ့ဖြည့်ဆေးပေါ့ဥမာထားပါတော့ကိုယ်အိမ်မှာပေါ့နော်ကိုယ်မိဘတွေတငယ်ချင်းတွေဆွေမျိုးတွေပေါ့နော်သူတို့ကဆေးချတယ်ဆိုရင်ဒါကိုကစောင့်ထားတင်တာပေါ့တကယ်လို့သူတို့ဆေးချနေနေ overdose ဖြစ်သွားပြီဆိုရင်ဒါသူတို့ဒီဟာနဲ့အသက်ကယ်လို့ရတာပေါ့နော်အထဲမှာဘာရှိလဲဆိုတော့ကျွန်တော်ဖွင့်ပြမယ်အဲမှာ instruction ပါတယ်တကယ်လို့ကိုက overdose ဖြစ်တဲ့သူကိုတွေ့ရဆိုရင်သူ့ကိုဒီလိုပုံစံမျိုးထားရမယ်ပေါ့နော် recovery position ပေါ့အဲ့လိုမျိုးပုံစံထားရမယ်ပြီးတော့အဲ့ဒီလူကကိုကနှိုးတဲ့ခါမှာနှိုးလို့မရတော့ဘူးဆိုရင်ဒါ911ကိုခေါ်ပေါ့နော်ပြီးရင်ဒီမှာ airway open ဖြစ်အောင်ပေါ့နော်ဒီအသက်ရှူလမ်းကြောင်းပွင့်အောင်လို့ဒီလိုမျိုးပုံစံမျိုးထားရမယ်ပေါ့ပြီးရင်သူ့ကို ventilate လုပ်ရမယ်ပေါ့နော် ventilate လုပ်ရမယ်ဆိုတော့ဒီမှာသူ့ရဲ့ပါစက်ထဲကိုလေမုတ်ပြီးသွင်းပေးရမှာပေါ့နော်အဲ့လိုလေမုတ်သွင်းပေးဖို့လဲဒီမှာ mask တစ်ခုပါတယ်ပေါ့နော်ဒီကနေပြီးတော့ကိုကလေမုတ်ထုတ်ပေါ့ပြီးရင်သူကဒီဘက်ကနေပြီးတော့လေရမှာပေါ့
သူပစက်ပေါက်မှလည်းလိုကတ်ထားပြီးတော့ကိုဒီဘက်ကနေမှုတ်ရမှာပေါ့နော်ဒီမှာပုံနေလဲပြထားတယ်ဘလို position ထားရမလဲပြီးတော့ဘလို့တက်ရမလဲပေါ့နော်ဘလို့မှုတ်ရမလဲဆိုတော့လဲပါတယ်ဒီမှာဆေးထိုးရမယ့်နေရာတွေပါပြထားတယ်ပေါင်မှထိုးလို့ရတယ်လက်မောင်းမှထိုးလို့ရတယ်ဖင်မှထိုးလို့ရတယ်ပြီးတော့ပခုံးနားမှထိုးလို့ရတယ်ပေါ့နော်ဒီမှာသူရေးထားတယ် one breath every 5 second ပေါ့နော်5 second ချားတစ်ခါလေးတစ်ခါမှုတ်သွင်းပေးရမယ်ပေါ့နော်အဲ့လိုမှုတ်သွင်းပေးပြီးတော့ဒီမှာ evaluate လုပ်ပေါ့နော် evaluate လုပ်တယ်ဆိုတာကြည့်လိုက်ပေါ့အချိန်နေကိုအဲ့လိုပြန်ပြီးတော့သတိလဲလာလားပေါ့နော်သတိလဲမလာဘူးဆိုရင်ဒါဆေးထိုးရမယ့်အဆင့်ရောက်သွားပြီပေါ့နော်အမှဆိုရင်ဆေးကထိုးရမယ့်နေရာရဲ့သူရေးထားတယ်ပေါင်မှထိုးလို့ရတယ်ပခုံးမှထိုးလို့ရတယ်ဒီတင်မမှထိုးလို့ရတယ်ပေါ့နော်အဲ့ဆေးထိုးပြီးသွားရင်လည်း evaluate လုပ်ပေါ့နော် next dose ထိုးသင့်လားပေါ့ဒီလိုအဲ့ဆေးထိုးပြီးသွားလို့ဘလို့မှမနေဘူးဆိုရင်နောက်ထပ်တစ်လုံးထပ်ထိုးပေါ့နော်နောက်ထပ်တစ်လုံးထပ်ထိုးပြီးသွားလို့ဘာမှဖြစ်သေးဘူးဆိုလည်းနောက်ထပ်တစ်လုံးထပ်ထိုးပေါ့သူဆေး3လုံးလောက်ပါမယ်ထင်တယ်အဲမှာကြည့်ရအောင်ဒါတော့ဆေးပေါ့နော်ပါဆေး overdose ဖြစ်တဲ့သူတွေကိုထိုးတဲ့ဖြည့်ဆေးပေါ့ဖြည့်ဆေးသုံးမှုပါတယ်ဆေးထိုးရက်ကလည်းသုံးချောင်းပါတယ်အခုနပြောဆိုတစ်လုံးထိုးပေးလိုက်ဘလို့မှမနေဘူးဆိုရင်နောက်ထပ်တစ်လုံးထိုးပေးလိုက်ပါနော်အဲ့မှာဘလို့မှမနေဘူးဆိုလည်းနောက်ထပ်တစ်လုံးထိုးပေးလိုက်ပေါ့ဒီမှာဆေးဘလို့ထိုးရမလဲဆိုတာရေးထားတယ် for reversal of opioid overdose inject 1 ml intramuscularly if no improvement in 3 to 5 minutesinject a second and third dose as needed ရေးထားတာဒါ opioid overdose ဖြစ်တဲ့လူတွေကိုပြန်ပြီးတော့ reverse ဖြစ်အောင်ပေါ့နော်ပြန်ပြီးတော့ကောင်းအောင်လို့1 ml ဈေးထိုးပေးလိုက်ပေါ့နော်ထိုးပြီးလို့3မိနစ်ကနေ5မိနစ်အတွင်းနေလို့မှဘလို့မှတိုးတက်မလာဘူးဆိုရင်နောက်ထပ်တစ်လုံးထိုးပေါ့နော်ဒုတိယတစ်လုံးထိုးပြီးသွားလို့3မိနစ်5မိနစ်လောက်နေတော့ဘလို့မှအခြေအနေမထူးဘူးဆိုရင်လည်းနောက်ထပ်တတိယတစ်လုံးထပ်ထိုးပေါ့နော်3လုံးထိုးပေါ့ကြည့်ရ3လုံးထိုးလို့မှပြန်ပြီးတော့သတိလည်းမလာဘူးဆိုရင်တော့အဲ့လူသေးလို့ပဲပေါ့နော်အော်ပြီးတော့ဒီမှာလက်အိတ်လည်းပါသေးတယ်ကျွန်တော်ဖွင့်မပြတော့ဘူးကွာနော်ဒါလက်အိတ်ဒါကတော့ Nolason kit ထဲမှာပါတဲ့ပစ္စည်းတွေကိုကျွန်တော်ထုတ်ပြတာပါကိုက overdose ဖြစ်တဲ့သူကိုကိုကယ်ပြီးသွားပြီဆိုရင်ဒီဖောင်ကိုကဖြည့်ပြီးတော့အဲသူတို့ကို email ပို့လို့ရတာပေါ့နော်ဒါဆိုရင်ဒီမှာ email address ပေးထားတယ်အဲ့ဒါကိုဒီမိခွန်းနေဖြည့်ပြီးတော့ပို့ပေးလို့ရတာပေါ့ဒီဖောင်ထဲမှာပါတဲ့ရေးထားလဲဆိုတော့ဒီ overdose ဖြစ်တာဘယ်နှောင်းဖြစ်တာလဲပေါ့နော်ဘယ်နေရာမှာဖြစ်တာလဲပေါ့ပြီးတော့အဲ့ဒီလူကဘယ်သူလဲပေါ့နော်ပြီးတော့911ကိုခေါ်ထားသလားပေါ့သူက survey လို့ဟာမျိုးပေါ့နော်ပြီးတော့သူ့ကိုဆေးဘယ်နှလုံးထိုးပေးလိုက်လဲပေါ့နော်အဲ့ဆေးထိုးပြီးတော့သူ side effect တွေပါဖြစ်လဲပေါ့အဲ့ဆိုရင်သူတို့ကသိမှာပေါ့နော်ဒီလို Nolason kit တွေရပေါ့နော်အသုံးဝင်လားအသုံးမဝင်ဘူးလားပေါ့ဒီ Nolason kit ကြောင့်အသက်ပေါင်းဘယ်လောက်ကယ်နိုင်သွားလဲပေါ့နော်သူလောက်ထားတဲ့ပုံစံလေးကအရင်စနစ်ကြတာပေါ့အဲ့ဒီမှာလက်တွေ့ဆင်ပြီးတော့မှကျွန်တော်ဒီလိုဘူးလေးတွေကိုရင်းနှီးလာတာပေါ့နော်အရင်တော့ဆိုရင်တွေ့ရင်ဒါဘာကြီးမှန်းလဲသိမှာမဟုတ်ဘူးခုနောက်ပိုင်းကျွန်တော်တွေ့လာတာကအပြင်သွားပြီးဆိုရင်ချိုးလူတွေကဒီkick leo ပေါ့နော်သူတို့ရဲ့ဂျိုးပွေးတွေမှာချိတ်ထားကြတယ်အဲ့ဆိုကိုယ်တိသွားပေါ့နော်အဲ့ဒီလူကဆေးချရတဲ့သူလည်းဖြစ်နိုင်တယ်ဒါမှမဟုတ်သူများကိုကယ်ဖို့အတွက်စောင့်ထားရလည်းဖြစ်နိုင်တာပေါ့အဲ့နဲ့ကျွန်တော်ကလည်းဆက်စုပြီးတော့အလုပ်ထင်းတစ်ယောက်ကိုမေးကြည့်ရပါတော့တကယ်လို့ကိုယ့်အရှိမလူတစ်ယောက်က overdose ဖြစ်ပြီးတော့လဲနေပေါ့နော်ငါအဲ့လူကိုအဲ့လိုဆေးတွေသွားမထိုးပေးရဘူးပေါ့ဒါမှမဟုတ်ကိုယ်ကသူနာပြုတ်တက်နေရပါတော့အပြင်လူဆိုပိုဆိုးတာပေါ့ဘသူကကိုမသိတဲ့သူကိုဆေးတွေထိုးပေးရမှလဲပေါ့နော်အဲ့လိုမေးလိုက်တော့အဲ့အလုပ်ထဲကတယောက်ကကျွန်တော်ကိုနောက်ထပ်ပစ္စည်းတစ်မျိုးထပ်ပြတယ်။ဒီဟာကျတော့ဆေးတွေမထိုးပေးရတော့ဘူးကွာ။ဒါကျတော့နေဆက်စပရေးပေါ့။နှာခေါင်းထဲကနေဆေးဖြန်းပေးလိုက်ရင်ဒါ overdose ဖြစ်တဲ့သူတွေပြန်ပြီးတော့အသက်ရှင်ပြန်ရှင်နိုင်တာပေါ့နော်။ဒါပေမဲ့ဆေးထိုးတာပို့ပြီးတော့ထိရောက်တာပေါ့နော်။ဒါကတော့တိတ်မထိရောက်ဘူးပေါ့သူတို့အဲ့လိုပြောတာပေါ့။အထက်မှာဘယ်လိုပုံစံရှိလဲကျွန်တော်ဖွင့်ကြည့်လိုက်အောင်။ဒီလိုလေးပေါ့နော်အဲ့ဒါ overdose ဖြစ်တဲ့သူကိုတွေ့ပြီဆိုရင်ဒါသူတို့ရဲ့နှာခေါင်းထဲကိုဒါဖြန်းပေးရမှာပေါ့ဒီမှာရေးထားပါတယ် emergency treatment of a known or suspected opioid overdose for use in the nose only opioid overdose ဖြစ်တယ်ဒါမှမဟုတ်ဖြစ်တယ်လို့သံသယရှိတဲ့သူတွေရဲ့နှာခေါင်းထဲကိုဒါဖြန်းပေးလိုက်ပေါ့နော်အဲ့တော့ broadhead နှမျိုးရှိတာပေါ့နော်ကိုယ်ဆေးထိုးရဲတဲ့ဆိုရင်တော့ဒါအသုံးဝင်တာပေါ့ပြီးတော့သူဒါပို့ပြီးတော့ထိရောက်တယ်ဒါကတော့တိတ်မထိရောက်ဘူးပေါ့နော်ဒါပေမဲ့ဆေးမထိုးရဲဘူးဆေးထိုးရမှာကြောက်တယ်ဆိုရင်တော့ဒီဟာကအသုံးဝင်တာပေါ့ဟုတ်ကဲ့ဒါကတော့ကျွန်တော်ဒူနာပြူအချောင်းတက်တုံးကစိတ်ဝင်စားဖို့အကောင်းဆုံးလို့ပြောလို့ရတဲ့နေရာကအတွေ့အကြုံတွေကိုကျွန်တော်ပြန်ပြီးတော့မျှဝေပေးတာပါနောက်ပြီးတော့သူများနိုင်ငံကမတူညီကွဲပြားတဲ့တွေးခေါ်ပုံတွေနဲ့သူတို့ပေးတဲ့အကူအညီတွေထောက်ပံ့နေရအပြင်အလူအနေနဲ့အမြင်မှာတော့ဒါအပေါ်တွေလုံနေတယ်ပတ်စံတွေဖြုံတီးနေတယ်ပေါ့နော်အဲ့လိုမြင်ချင်းမြင်ပါလိမ့်မယ်ဒါပေမဲ့တကယ်လုံနေတဲ့သူတွေကတော့ဒါလုံးဝအကျိုးရှိတဲ့လုပ်ရက်တစ်ခုလို့သူတို့က statistic တွေနဲ့ပေါ့နော်ပြနိုင်တာပေါ့ဒါကိုကလည်းတကယ်လုံတဲ့နေရာမှာကိုကလက်တွေ့ဆင်းနေတော့ဒါသူတို့ရဲ့လုံတာဘယ်လိုလဲဘယ်လိုအကျိုးရှိလဲဆိုတာကိုကသေချာသိသွားတာပေါ့အစကလည်းကိုကဒါမျိုးသိနားမလဲဘူးပေါ့နော်ဟာဒါမျိုးအပေါ်လုံတွေလုံတယ်လို့ကိုလည်းထင်ခဲ့တာပေါ့ဒါအမှန်တိုင်းပြောပြတာပါဒါကတော့ကိုသိသလောက်ထဲကပြောလို့ရတဲ့ဟာလေးတွေကိုပြောပြီးတော့အားလုံးသိအောင် share ပေးတာပါဒီ video ကတော့နည်းနည်းလေးရှည်သွားတယ်နောက်ပြီးတော့ကြာရင်ကျွန်တော်ဗန်ကူးဗားဆေးဝန်ကြီးမှာလက်တွေ့ဆင်းနေတဲ့အတွေ့အကြုံတွေကိုပြောပြပေးပါမယ်